အီယာရီတိုင်းဒေသကြီးပသိမ်ခရိုင်မဘူတော်မြို့နယ်တွင်ရှိစာစစ်ဌာန14ခုတို့မှ2024ခုနှစ်တက္ကသိုလ်ဝန်ထမ်းစာမွေးပွဲစတုထားနေပထဝီဝင်ဘာသာရပ်နှင့်ဓာတိဝေဒဘာသာရပ်ကိုယနေ့နေ့9နာရီချိန်မှာဆက်လက်ဖြေဆိုလျက်ရှိကြောင်းသိရှိရပါသည်မဘူတော်မြို့နယ်တွင်2024ခုနှစ်တက္ကသိုလ်ဝင်စာမွေးပွဲပထဝီဝင်ဘာသာရပ်နှင့်ဓာတိဝေဒဘာသာရပ်ကိုစာစစ်ဌာန14ခုမှဖြေဆိုကြပြီးယနေ့ပထဝီဝင်ဘာသာရပ်ကိုကျား130ဦးမ209ဦးစုစုပေါင်း339ဦးဝင်ရောက်ဖြေဆိုကဖြေဆိုမှုရာခိုင်နှုန်း 92.13% ရာခိုင်နှုန်းဝင်ရောက်ဖြေဆိုကြပြီးဓာတိဝေဒဘာသာရပ်ကိုကျား295ဦးမ395ဦးစုစုပေါင်း680ဦးဖြေဆိုမှုရာခိုင်နှုန်း 94.00% ရာခိုင်နှုန်းရှိကြောင်းမြို့နယ်ပညာရေးမှူးရုံးမှသိရှိရပါသည်တက္ကသိုလ်ဝင်ဆောင်ွေးပွဲကျင်းပလျက်ရှိတဲ့စာစစ်ဌာနများမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးကျော်သူနှင့်တာဝန်ရှိသူများကလိုက်လံကြည့်ရှုစစ်ဆေးခဲ့ပြီးလိုအပ်တာများကိုတာဝန်ရှိသူများနှင့်ပေါင်းစပ်ညီနိုင်ဆောင်ရွက်ပေးခဲ့တယ်လို့သတင်းရရှိပါသည်ဒီသတင်းကိုငပူတော်ပြန်ဆက်မှပေးပို့ထားတာပဲ